မိတ်ဆွေများအားလုံးပဲမင်္ဂလာပါအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဆရာတာတေးရေးသားထားတဲ့ကိုတင်ញိုင်းကဝေးဆိုတဲ့အစာအုပ်လေးကိုအတန်ထွားဝတ္ထုဖြစ်ပြန်လည်တင်ဆက်ပေးမှာဖြစ်ပါတယ်ဆရာတာတေးကိုလည်းအထူးကျေးဇူးတင်ပါတယ်မိတ်ဆွေများခံစားနားဆင်ပေးကြပါအောင်ရှင်လှုပ်ပြီးဂရီတီတဲ့လူပြကျုပ်ဆရာကြီးဆိုင်နှွန်ဖာကိုပြောတာပါကျုပ်ရအောင်ယူပေးတဲ့တစ်ဆုံမင်းကိုပုပ်ပယုံเจ้ามาပဲတောင်းဝေးလုပ်တယ်စစ်တံဝေးသုံးချောင်းထွက်တယ်ဗျတရွတ်တင်းမြစ်တွေကိုတော့အချောက်လှမ်းအမှုတ်ထောင်ပြီးဆေးတောက်တွေလုပ်တယ်စစ်တံဝေးတို့ကိုဘဘူးဆရာနဲ့ငကားကောင်းလက်ကင်တွေထုတယ်ဗျပြီးတော့မှပေါ်လစ်တင်တယ်ငကားကောင်းကိုတော့ချွေပိန်းချတာဗျတစ်ဆုံဆိုတာတတော်ကိုထူတဲ့တစ်တာပဲဗျအလုံးလုံးကင်ပြီးတော့ဆရာတော်ကိုတစ်ဆုံဆေးတော်တထောင်နဲ့ငကားတန်ဝေးတစ်ချောင်းလှူတယ်။ကျုပ်ကိုတော့တစ်ဆုံဆေးတထောင်နဲ့မြက်ကွန်းဆေးတထောက်ပေးတယ်။ဖြည့်စည်ဥပါပေးတယ်ဗျ။သီလသမာဓိစီတလဂတိလည်းအမတန်တည်တဲ့ဆရာကြီးပါပဲဗျာ။ဆရာကြီးဆိုင်နှွန်ဖားပြန်သွားပြီးတနှစ်လောက်စီတော့ဗမွေးကုန်းကိုလူတယောက်ရောက်လာတယ်ဗျ။ဒီလူကကဝေဆိုပဲ။ကျုပ်လည်းမသိပါဘူးဗျာ။တရက်ကျုပ်စီကိုဗမွေးကုန်းကကြောက်နီးဆိုတဲ့ကောင်ရောက်လာပြီးပြောလို့သိတာဗျဟာဟဲ့ကောင်ကြောက်နီးဘယ်လာတာတော့ကိုတာဒေစီကိုပဲလာတာပါဗျာကိစ္စနည်းနည်းစီလို့ဗျအေးလာလေးကွာကျုပ်ထိုက်နေတဲ့မကြီးပင်အောင်ကကော့ပြစ်ပေါ့ကိုခေါ်လိုက်တယ်ဟဲ့ဒါဗမွေးကုန်းကကြောက်နီးမို့လားကျုပ်အမေကအိမ်မော်ကနေပြီးတော့ကြောက်နီးကိုလှမ်းနှုတ်ဆက်တယ်ဟုတ်ပါကြီးရဲ့အဘတို့အကြီးတို့နေကောင်းကြရဲ့လားဗျအေးကောင်းမတော်နေမေစင်ကြီးရောနေကောင်းရဲ့လားဟဲ့ကြောင့်နီဟိုတလောကတော့နည်းနည်းဖျားသေးတယ်အကြီးရဲ့အခုတော့ကောင်းသွားပါပြီအော်အေးအဲ့ဒီမှာနင်းကိုတာတင်နေထိုင်ကြအကြီးရင်ရွှေချမ်းထည့်လိုက်အောင်မယ်ကြောင့်နီကြုံနာမှာဝင်ထိုင်နေဗျခဏကြတော့အမေကအဖက်သုံးတဲ့ရင်ရွှေချမ်းလေးယူလာပြီးတဲ့တယ်ဗျအကြံလေးတောက်ရင်လက်ဖက်လေးစားရင်ညီကိုတွေစကားပြောကြတာပေါ့အကြီးနောက်ပိုင်းကကြော်မောင်တို့ဘက်ကိုခဏသွားလိုက်အောင်မယ်ဒီကောင်နေဝတ်ပေါ့မယ်ပြောတယ်ပေါ်ဖြစ်တလားသွားမေးလိုက်အောင်မယ်ကြောက်နေထမင်းစားပြီးမှဖြည်းဖြည်းပြန်သိလားဟာမစားတော့ပါဘူးကြီးရာအောင်မဲ့တော်စင်ကြည်သားကငါ့အိမ်ကိုရောက်ပြီးမှထမင်းမစားပဲပြန်လို့ရမလားဟဲ့ကဲထိုင်အောင်အကြီးမကြဘူးကို့ပဲပြန်လာခဲ့မယ်ပြောပြောဆွဆွအမေကတပတ်ကလေးတည်းထဲခေါင်းမော့တင်ပြီးထွက်သွားတယ်ပြုတ်ကဲကြောက်နေပြောပါအောင်ကွာဘာကိစ္စများလဲဒီလိုကိုတာတည်းရေကျုပ်တို့ရွာမှာလူထုလူဆန်တရားရောက်နေတယ်ဗျဟေးဟုတ်လားဆရာလားကွအင်းဆရာလို့ပြောရမလားဘိုးတော်လို့ခေါ်ရမလားတော့မသိပါဘူးဗျစွမ်းတော်လှွတ်စွမ်းတာကိုတာတည်းရေဟေးဟုတ်လားကွเจ้าနီဘာတွေစွမ်းလို့တော့ငါ့ကိုလည်းပြောပါအောင်ဟဒီလူရောက်စတုန်းကရွာထဲမဝင်ဘူးဗျတင်းញိုင်ကုန်းတွေကဇရက်မာနေတာရွာသားတချို့ကဘာလဲဆိုပြီးသွားကဲခတ်တဲ့အချိန်မှာဒီလူကအစွမ်းပြတော့တာပဲဗျเอ้ยบะโลอซ้วนปะราดงกว่ามวยฤขอราเปียมวยฤหิมวยกูดีลูกก็ขอโลยะตะล่ะกว่าชะบะเปียยัวก็กวองจอจีจกกูเปียนเปียวปะราเปียปะทะมาอซงดิเสียกะกาดาฤบาฤยุขอไลตากะตะถวาลอกซิเดมวยนีนีเยกะเลตะกองยอกละดาสุเบเปียเอดิมวยนีกะเลกะเตเตกะเลไปเมดีเนมาซีตะมะมวยซูตุเยอฉุลุเปียวเดะအဲ့ဒီမွနီကလေးကိုဒီဆရာကလူတယောက်နဲ့စကားပြောသလိုကိုပြောတာတည်းဗျငါမွေဟောက်ပဲအရွယ်နှစ်ကောင်နဲ့မွေပွေးပဲအရွယ်တစ်ကောင်လိုချင်တယ်မင်းအခုချက်ချင်းလှုပ်ပေးရမယ်လို့အမိတ်ပေးပြီးခိုင်းတာတည်းဗျမွနီကလေးကလည်းလူစကားကိုကောင်းကောင်းနားလဲနေတဲ့ပုံနဲ့ပြုချက်ချင်းလှက်ထွက်သွားပြီးတိတ်မကြဘူးတည်းဗျအဲ့ဒီဆရာပြောတဲ့အတိုင်းမွေဟောက်ကြီးနှစ်ကောင်နဲ့မွေပွေးကြီးတစ်ကောင်ရောက်လာကြတယ်ဆိုပဲဗျအဲ့ဒါအဲ့ဒီဆရာကအေးမင်းတို့ရောက်လာပြီလားတက်ခဲဇရက်ပေါ်တက်ခဲလို့ခေါ်လိုက်တော့မွေသုံးကောင်တက်လာကြတယ်ဆိုပဲဗျကိုအောင်ပေါ်ကြီးတို့ဆိုတာကြောက်လွန်လို့အသားကိုဆက်ဆက်တုံနေကြတယ်ဆိုပဲမင်းတို့သုံးကောင်ဟိုနေရာမှာညင်ငိမ်သွားနေကြလို့လက်ညှိုးထိုးပြလိုက်တော့မွေတွေကလူစကားကိုနားလဲနေတဲ့အတိုင်းပဲတယ်ဗျသွားပြီးခွေနေကြတာလှုပ်ကိုမလှုပ်တော့ဘူးဆိုပဲဒီတော့မှအဲ့ဒီဆရာကပြောတယ်တဲ့
ูดีเนี่ยเตียทายเนี่ยเฉยมาตู้กูเศร้าเศร้าผูกคอท่าระบาดเลยเปียฮะทีละส่วนน่ะล่ะเจ้าหนี้เย่อันนั้นเนี่ยกวางบอจีโร่เลยไอ้ที่เสียกูชิโคจาโร่ระบบเปียตู้เปลี่ยนละรอจัวเร่มาดีตริงกาเปลี่ยนตัวโร่ระบบเปียตะโชก็เลยตีนใหญ่กูเนี่ยตัวบีไม่ยอมเลยเนี่ยแก้แค่จาระบ่ဒီမှာတင်ပို့ပြီးအော်အော်စရာတွေတွေ့လာကြတော့တာလေပြုဟေးပါတွေတွေ့လာလို့တော့ကွာဒီလိုကုတာတေးရေမူကြီးနှစ်ကောင်ကအဲ့ဒီဆရာတရားထိုင်နေတဲ့ခေါင်းပေါ်ကထောက်တန်းကြီးမှခွေနေကြတာတဲ့တကောင်ကဆရာရဲ့လက်ပင်မှာပတ်ပြီးငြိမ်နေတာတဲ့ဗျဆရာကတော့တရားထိုင်အောင်မပြတ်ဘူးဆိုပဲအော်တော်တော်ကိုဆောနာပဲကွာအင်းနောက်တနေ့မိုးလင်းတော့ကျုပ်တို့ဗမွေးကုန်းကရွာသားတွေသူ့အိမ်ကြွပါငါ့အိမ်ကြွပါနဲ့ဆရာကိုသွားပြီးပင့်ကြတာအလူရက်ပေါ့ဗျာဟေးဟုတ်လားဒါထက်ဒီဆရာရောက်နေတာဘယ်လောက်ကြာပြီလဲကွတပတ်လောက်တော့ရှိပြီဗျငွေတော့လွှတ်နိုင်တဲ့လူဗျကုတာတေးရဟိုတနေ့ကတင်ကျုပ်တို့ရွာသားဥပွားကြီးပိုးထိပ်ပတ်လေရောဗျာအဲ့ဒီဆရာကြွလာပြီးမွေကြိုက်တဲ့ခြေထောက်အောက်မှာမပြောဘက်ခင်ခိုင်းပြီးအမေ့ပြန်လိုက်တော့ကြိုက်တဲ့မွေဟောက်ကြီးရောက်လာပါရောဗျမင်းအစိတ်တွေမင်းကုန်ပြန်ဆုပ်ယူသွားလို့ဆရာကအမိတ်ပေးလိုက်တော့မွေဟောက်ကြီးဟာသူ့အဆွေရကနေအကုန်ဆုပ်ယူပြီးငပြောဖောက်ပေါ့ကိုအန်ချတယ်တဲ့ဗျာဥပွားကြီးလည်းအခုထိဘာမှကိုမဖြစ်တော့ပဲရှားတဲ့ပြန်ဆင်းနိုင်နေပြီဗျအေးမင်းရဲ့ဆရာကအထက်လန်းဆရာတော့မဟုတ်တော့ဘူးကွာကြောက်နေရအောက်လန်းပဲဖြစ်လိမ့်မယ်နောက်ထပ်လဲမင်းတို့ရွာသားတွေမွေကြိုက်ခံရနိုင်သေးတယ်ကွာဗျာဘာဖြစ်လို့လဲကိုတာတေးရဲ့အဲ့ဒီမွေကိုသူကိုယ်တိုင်ပဲအကြိုက်ခိုင်းပြီးတော့သူပဲအဲ့ဒီမွေကိုခေါ်ပြီးအစိတ်ဆုပ်ခိုင်းနဲ့ချက်ချင်းနမဲကြီးတဲ့နီးပေါ့ကွာဟာကျောက်တို့ကိုတာတွေတွေးသလိုမတွေးမိပါဘူးဗျာဒါကြောင့်လဲခမ ्या ကိုအားကိုးတာဗျခမ ्या ကတော့ဘ ഹു တုတများတဲ့သူဆိုတော့ကျောက်ကသိထားတယ်လေအေးပြောပါအောင်ကျောက်နေရအခုလာတဲ့ကိစ္စကဒီလိုအကြောင်းပြောရုံပဲလားဒီလိုလဲမဟုတ်သေးဘူးဗျအဲ့ဒီဆရာကိုမနဲ့ရောနေလေရောဘုန်းကြီးဆုံးကတ်တလူကိုကျုပ်တို့ရွာသားတွေကကျွေးမွေးပူဇော်နေကြတာမျိုးအဲ့ဒီဆရာကညစာတော့မစားဘူးဗျသူကကိုဘတီလာနဲ့နေတာဆိုပဲဗျအေးအောက်လန်းဆရာတွေကိုတော့သတိထားရမယ်ကြောက်နီးစိတ်ချလို့မရဘူးနော်အဲ့ဒါကိုကျုပ်ပြောချင်တာဗျကျုပ်တို့ရွာကအကြီးမဝဲရဲ့တမီပေါ့ဆာမကိုကိုတာတီတိတယ်မို့လားပေါ့ဆာမကိုတိတာဘောကြောက်နီးရဲ့မင်းတို့ရွာကိုငါလာတိုင်းချီနေကြခလေးမလေးပဲဟာဟုတ်ပါကိုတာတေးရေအဲ့ဒီပေါ့ဆာမကအခုအပြူကြီးဖဖဖြစ်နေပြီဗျရုပ်ကလေးကလည်းရှိတယ်ကိုလုံးကိုတယ်ကလည်းထောထောကြမ်းကြမ်းဗျအေးအဲ့ဒါဘာဖြစ်လို့တော့ကြောက်နေရဲ့အဲ့ဒီဆရာကပေါ့ဆာမကိုတွေ့တော့အတင်းရောတော့တာပဲဗျကျုပ်အမေကအချိန်လေးကိုရိပ်မိတာပေါ့ဒီတော့ပေါ့ဆာမကိုကျုပ်တို့အိမ်ခေါ်ထားရတယ်ဗျပေါ့ဆာမကအမေမီတော်သေးတာကိုကိုတာတေးရဲ့အကြီးမဝကအမေတူမနှဝင်းခွက်လေးဗျအော်ဒီလိုလားအဲ့ဒါကြောင့်ငါပြောတာကွဒီအောက်လန်းဆရာတွေမှာလူကိုကောင်းကျိုးပေးနိုင်မဲ့ပညာမရှိဘူးကွဒုက္ခပေးနိုင်တဲ့ပညာပဲရှိတာအခုတော့ရွာသားတွေလည်းနည်းနည်းတော့သတိထားနေကြပြီပြို့နေပါဦးကွဒါထက်ဒီဆရာကဘယ်ကလာတာတဲ့တော့ရန်ကုန်ကလို့ပြောတယ်ဗျဗမာပဲအသားဖြူဖြူရွှတ်ချော်ချော်ပဲမသိတာမသိရင်တော့သူ့ကိုဘလို့မှအောက်လန်းဆရာလို့ထင်စရာမရှိပါဘူးဗျာဟင်ဟုတ်လားကွသူပြောတာတော့သူကအဋ္ဌံကျင့်စဉ်တစ်ခုကိုလိုက်နေတာတဲ့ဗျသူကျင့်စဉ်မှာပါတဲ့အယက်ဒေတာတွေကိုမရရအောင်ချဖွေပြီးကျင့်စဉ်လုပ်ရတယ်ဆိုပဲ။အော်သူကျင့်စဉ်ကဘာကျင့်စဉ်လို့ပြောတော့ကွာကြောက်နေရဲ့။သူပြောတာကတော့သူဟာပုံကြီးကိုကုံလဲအောင်ပြီးပြီးတဲ့နှစ်ရက်ကိုပင်လဲအောင်ပြီးပြီးတဲ့အခုကျင့်တာနောက်ဆုံးအဆင့်နဲ့ဗျကိုကျင့်ကျင့်စဉ်နဲ့ပြုတ်တင်ញိုင်ကိုကူပြေးအောင်သွားပြီးတင်ញိုင်ထဲမှာမြေချင်းတူပြီးကျင့်ရတာတဲ့ဗျအဋိဌံအောင်ရင်မြေဖို့ထားတဲ့ကျင်းထဲကနေအလိုလိုပွင့်ထွက်လာတာတဲ့ဗျဟာတဲဟုတ်ပါလားကွအဲ့ဒါသူချစ်ကျင်အောင်ပြီးသားတဲ့ဗျအခုဒီဗံဝေးကုန်းတင်ញိုင်ဟာသူ့ဆာညုံးမှာပါတဲ့နောက်ဆုံးတင်ញိုင်နဲ့ဒီကျင်းအောင်ရင်သူဟာကိုကျင်းအောင်နဲ့ကိုတင်ញိုင်ကဝေဖြစ်ပြီးဆိုပဲဗျဟာကြောက်စရာလူပါလားကွကိုတင်ញိုင်ကဝေဖြစ်ရင်ဘာတွေဖြစ်မှာတဲ့တော့သူပြောတာတော့ကဝေတကာရဲ့အချုပ်ကြီးဖြစ်မှဆိုပဲဗျသူလက်ညှိုးညွှန်ရရေးဖြစ်ပြီလို့ပြောတာပဲကြောက်လေတိတ်တော့နားမလဲပါဘူးဗျဒီလူဟာကဝေစစ်ပဲกว่าကြောက်နေရအခုကြောက်တိကိုလာတာအကြောင်းရှိတယ်ဗျအဲ့ဒီဆရာကပြောတယ်သူအခုလာမဲ့လာခွင့်ညမ်းမှာနောက်ဆုံးချင်းဝင်ရမယ်တဲ့အဲ့ဒါသူ့ကို၄တော့ပက်လက်မြေချင်းတချင်းတញ្ញံကုန်းထဲမှာတူးပေးကြပါတဲ့
Being to get gentle women, two jins and go jimmy, Yatagan yan didima, two go say long ton long babu ya me lebia. Eddie Chema, and now a chaga, mules on lana in the sobe. Papillo lesoro, Eddie Jeha, two a dua, go jim yaw pinny lo bed. Go then yank away, put on my mulu, a pair of seed riga, and yaji join ya marabia. Ada, that dig gown and lubia chabi bade. Oh, di logo. Eddie dot, Jodo Yadariga, good daddy, John, a bill jarra bopia. Imadin, say I got, good daddy go, a good new dummy boop, your rod abbey, bia. Mujay, a low seeing, low the loud you bade to beba made a bia. Ha, Johnny ya, Naga, di logo, and mutia good on Gunichima buqua. Jolly, di lo babe bia, abbe me, di luke samimian bido abbe, Jodo Yaga, Mimian Totas is in abia, giant, the talum ne, pamama pipe, Johnny Pilame. Jogado, go with your body, namle bukuda de ye. Can hold down a jello like my bay. Jodan a duelo gado, count the chaco the chapier to Asia, maybe. Jog the pin child like me day. Since Ababia, Pinna in Kuniba guda de ya. Eddie Naja in Jolle by my bay. Bido, Jognan and Tutade, Joye can hold daji le ulama. Guda de goo, dilu to cuckoo lolo gado. Jodan a beer bang child like bida babia. Jojan nigo, lunchy like me day. ပြောရရင်ကြောက်နေပြောသလိုပဲကျွာကလူတွေကိုဒုက္ခပေးမှာဆိုးရတယ်အထူးသဖြင့်တော့မိန်ကလေးတွေကိုပေါ့ဗျာဒီလူတွေမှာကဆေးဝါးကအဆုံစီတာဗျတကယ်စွမ်းနဲ့ကဝေမှရင်တို့စေတို့ပါတို့အာကြီးစွမ်းနာဆိုပဲကျုပ်စရာကြီးဥနုံဖာကျုပ်ကိုပြောပြဟူတယ်ဗျကဲကွာကြောက်နေငါလုပ်ပေးမယ်အဲ့ဒီညဆေးလုံးပေါက်တဲ့ကိစ္စကိုငါတာဝန်ယူတယ်ကွာ ဟာမလိုက်ရပါဘူးကွာငါတယောက်တည်းလိုက်ရပါတယ်ဒါဆိုရင်လောက်ွယ်နေညနေကိုတော့ရောက်အောင်လာခဲ့ကိုတာတီအေးပါအဲ့ဒီနေညနေ၄နာရီလောက်ငါအရောက်လာခဲ့မယ်မင်းတို့ဆရာကိုတာတက်တက်ချာချာပြောထားငါဆက်ဆက်လာခဲ့မယ်လို့အော်ဒါထက်အဲ့ဒီဆရာကနာမည်ဘယ်သူတဲ့တုန်းကွာတောင်စင်တကာကိုတက်ခါတယ်ဗျအော်ကိုတက်ခါပေါ့ เออบ่เปียถ้าสู้ยิงจ๊อกเลยซ้อๆเปลี่ยนลงย่าดาบ่กูตาเตียฮะมาเปลี่ยนแน่อ๋องกว่ามินทมิ้นมาซาเว้เปลี่ยนตั๋วยิงอเมเสิกซุเลยเมทมิ้นอวะซาเตยตะม่ออ้ายบีญะเนมาเปลี่ยนมากว่าเอเปียเปียยิงสู้ยิงอี้งวยเซ็งตองวะตาตวยจีซวยบีเปลี่ยนลาเนบีเปียวเออะอะจาวงาเปียดากว่าเอรี่เนกะจ๊อกนี่ไอ้มาเว้ทมิ้นซาเดจ๊อกอเมกะวะตาเจ๋อหลุกกาวนาอะเปีย ကျုပ်ဆိုတဲ့ကောင်ကလည်းအထူးဆန်းတွေ့ရမယ်ဆိုရင်တိတ်ဆစ်ဝင်စားတာလေဗျလာကွယ်နေရောက်ကလေးကဖင်တကြွကြွဖြစ်နေတော့တာညနေ၃ချက်တီးလောက်ကလေးကကျုပ်တယောက်ထဲဗမွေးကုန်းကိုထွက်ခဲ့တာဗျအမေနဲ့အဖကူတော့ကျုပ်ဒီညဗမွေးကုန်းမှာအိတ်မယ်လို့ပြောခဲ့တယ်ဗမွေးကုန်းနဲ့ကျုပ်တို့ရွာကကတ်နေတာဗျနိုင်ဝက်လောက်ချောင်းရင်ရောက်တယ်ကျုပ်ဗမွေးကုန်းကိုရောက်တော့အကြီးဆန်းကြီးတို့အိမ်
ဟာကိုတာတေကျုပ်ကိုမှတ်မိသေးလားဟဲ့ဒါဘသူတုံးကြောက်နေကိုတာတေမမှတ်မိဘူးလားမိပေါ့ဆလေဟဲ့ဒါပေါ့ဆမလားငါစိတ်ထဲမှာနင့်ကိုပစ္စည်းလေးပဲမြင်နေတာဟဲ့ဟာတာတေရောက်ပြီလားလာလာအကြီးကဒီမှာသမင်းတွေဟင်းတွေအစင်သင့်ကိုချက်ထားတာဆာမဘော်ကြီးရဲ့ဒါထက်အကြီးနေကောင်းရဲ့လားဗျကောင်းပါတယ်ဟဲ့ဟိုတလောကတော့ဖျားလိုက်တာတော်တော်ခံလိုက်ရတယ်တာတေရဲ့အခုတော့ကောင်းသွားပါပြီကိုတာတေရဲ့ရွာထဲကဝောင်ဘော်ကြီးတို့တော့ဆရာကိုတက်ခါအတွက်မြေချင်းတစ်ခုတူးနေတာပြီးသွားလို့ခုနကပဲပြန်လာကြတယ်ဗျကိုတာတေရောက်ပြီလားလို့တောင်မေးသွားကြသေးတယ်အေးဒါဆိုရင်ဒီဆရာကဒီညလုံးမှတေးကြတာပေါ့ဟာတေးကြတယ်ဗျကိုတာတေသူ့ကိုလာပြီးကူညီပေးမယ်ဆိုလို့ဝင်သားနေတာဗျဒီညတော့ကျုပ်အောင်ပြီလို့ကိုတက်ခါကတဖောက်ဖောက်ပြောနေတာဟုတ်လားဒါဆိုရင်ငါသူနဲ့တွေ့တွေ့လိုက်အောင်မယ်လေဒါမှသူလဲဆက်အေးသွားမှာပေါ့ကွာသွားမယ်လေကိုတာတေကျုံနဲ့ကြောင်နီရွာထဲကိုရှောက်လာခဲ့တယ်ဗမွေးကုန်းကလူချမ်းသာတယောက်ဖြစ်တဲ့ဦးကျက်ဖရဲ့အိမ်မှာဆရာကိုတက်ခါကတဲတယ်ဆရာကိုတက်ခါကတဲတယ်ဆိုပေမဲ့ဦးကျက်ဖကအတင်းခေါ်ထားတာကိုဦးကျက်ဖရဲ့အိမ်ဝိုင်းကတတော်ကိုကျဲတာဗျအိမ်ကလည်းကျွန်းအိမ်ကြီးခေါင်းနှစ်ခုထုတ်လို့ရေနံကိုမှောင်နေအောင်တုတ်ထားတာကျုပ်တို့ရောက်တော့အိမ်ကြီးရဲ့ဖျားခါမှာလူတွေအုံလို့ဗျခေါင်းရင်းမှအကြာနာထနေတဲ့သူကိုကျုပ်တစ်ချက်အကဲခတ်ကြည့်လိုက်တယ်
ูก้ารอลูบงจอบยาอตาผิวผิวปะเป็นปะปาเนื้อลมเนื้อผังกาเลยกองกองเมียบยาถ้าเป็นเมและเดชีเรมารอเสือทุ่งท่าเดบิวอิงก็เดทมาเย็บยาฮ่าตาเดยาวลาบีเฮลากว่าตาเดยามิงกูดูเสียงอาเมียนิดาลาลาดีเชกูอุจพ่อจีก้าเจ้ากูมีโนเว้นตาอายาลำเบียวไล่ดาวกูเสียกูตะขากะเจ้ากูสักขนาดลังจีไล่เดปีรอเช็คเงินกูเปลี่ยนตัวเดบิวน้องตาเดยาวปีกูเจ้ากิซ่าเอามีบ่เปียเอามีบ่เจ้าหน้ากูยาวดอกเสียกูแต่ขากะเจ้ากูเปียงเปียงจีจีเดียบมองตาเตยเสียกูคุลลาบีปาดมีเพียบเดียตัวเจ้าสุมยาจีเจมาเด็กเว้ยเขาแก่ป่ะเสียเสียปาดมีกูเจ้าเพียบเดียบไหมเอ้ยตะคุดอกเสียเปียบเช่นเนี้ยเว้ยเสียรูปเป็นยาสักคำอ่ะแต่เนี่ยเจมีตะแค่ยาดาดูชีเบ้เว้ยเสียส่วนยิ่งดูดกันเอาไหนแค่เด็กนายเอ๋สาวเด็กเป็นจีกูเป็นเลยเอาแค่บีบีเว้ยกงจีกูกงเลยอังเคบีโชจีกูโชเลยอังเคบีปีรอมีสองพี่เด็กชิดเดียร์ชิดจินทว่าเคบีกว่าที่เดจินทว่าเองกูจินทว่าพี่บีบอกมาได้เยอะแต่หาหน้าสมจีเมย์กว่าที่รอเสียตัวเตยชี้ยบาเบกว่าฮู้แก่บาเสียจู่ก็รอบาเบยังสัญญายังสัญญามันมู่บาบุบยาเออไอ้กิสากูเปลี่ยนเอาเมย์มาได้เยอะจู่เย่หน้าสมสิงกูจินทว่าได้ป่วยมาอภิษฎีการจิจิมามากูจงยามากเว้ยอะไรมองตาเรียบออกมาเว้ยเจ้าตะกามุดีนี่เลยพี่อะปลุกเจ้าเลยเสียดีโลเล่มองตาเรียมองตาเรียก็เจ้ากูเสลงในป่าบุยามาเลยมองตาเรียตาเสลงกูพี่อะมาป้องนายเจ้าตัวตัวยกเว้ยฮ่าดีด้วยด้วยเนเน่มากูมาปูนเลยเสียเจ้าอาชีไล่ตามองตาเรียหน้าเฉยด้วยก็มองตาเรียเสลงพี่อะมาป้องนายอ๋อหน้าเฉยจะมาตีจ่าเด็กเว้ยโอ้ใจตลอดน้องชายสันบาสิเจ้าเสียตลอดพี่อ๋องเป่าไปบ้างไหมปะแกเจ้าเสียชาบีปะแกมองตาดิเจ้ากูไม่เสียสิดามีปะแต่ชาโรไม่เสียไม่สิบาบุเสียที่เป็นยาด้วยฮะเปล่าสอนท่าเดชสุดากูรอติเชมาเลยเจ้ากะเสียกูตักขากูไม่ไล่ดอกไว้องจีนี่เดือดรู้ด้วยกะเจ้ากูเล่จีจ่าเลยปะอืมมองตาดิติเชนากูเสียพี่บ้างไหมถ้าเป็นแม่เพราะฉะนั้นเราไม่ควรผูกเกล็ดด้วยปะแกกูจะพาจีขมยาเลยเสียแน่ตอนนี้ลงสกัดแทนเบียวนี่ละจ้าลาบีสายอบอพ่อเสียจอนเนี่ยกูเรียนสอดากลิ้มมาต้องเชิญบูลาปะกูจะพาจีกะพามามาเบียวไปชี้นี่เลยปะแกเบียวปะสาเชนตะลามสาเชนบูลาฮะสาเชนนาบอเสียเย่แกสาจีสายามาบอปะเสียกูตักขากะเลโก้ต้องจะชงไล่เด้ปะปีรอเล่าว่ากูพิ้งหาไล่เด้ฮะเจ้ายอไว้เอาในเดลูดูยอฮักนั้นพี่ตัวอะไรเปล่าเสียกูตักขายเพี้ยนทาร์เรลว่าปอมาข้าเสียจอดทุ่ยปีะแต่เดชชากูโจ้ในสีทาร์ดาดาอเป็นสังกัดจอดเรลยามหอบูปีะแกยอกูจะพาจีพี่บีซาปีะกูจะพาจีกะข้าเสียจอดทุ่ยบีพี่เดปีะโอ้ไม่ใช่ในดาเบปิวอังเวก้าเล็ดท่องเท่าเนปีะฮ่าข้าเสียจอดซาบูตูมามาปาระเนอเนอตูดาวเบมเปียวๆซุซุเนละวากูเพี้ยมิชุยกะนันเลชုံไล่เดเปียตูนินีกะเลดะซงเสี่ยกูตักขาเยละแทชอกเดเกยော့ซาตูเนอายะปายะซาอุจะพากะตูกูยิโยตะเตลั้นอยู่บีข้าซอจอกูซาร่อราบอเปียโอเยซาบิตาโพกรินโซดาเอเอเลมาอูมาเสี่ยกูตักขากะเลโกซัดไตชုံไล่บีเลเร่มาลั้นพั่นไล่เดเปียฮ่าฮ่าอาลงฮากันนั้นพี่จ้าเปลี่ยนยอบิวกรินโซราเปลี่ยนเปียเสียกูตักขาเล็ดเทมาไก่ท่าดาเอซันนี่ได้ปมเอบิวเปลี่ยนเย็บมาเยซักคลีเรียงตีนี่ดาเก้พ่อตันน้องชิบูเปียจิตาพ่อจ้ารอบเปียไปเสียเจ้าพ่อไปเมลูกูไปจีสูเรลูกาเปียวเลยปีดาเนี่ยเสียเล็ดเทกากรินโซราเปลี่ยนกูอยู่บีตัวตาบีบีจะเนี่ยไก่บีพงกูพุ่งไล่เดบิวมุจพ่อจีการอใจรอดาเปียบะมวยกงยอดาดิก็တော့เสียกูตักขากูละคอกကလေးတွေฉีโลบ่เปียอะห่าမျိုးบ่มองดาติเยดาดินลาဆိုတော့ดาก็အကင်းကလေးလုတ်ပြတာအခုဒီညโอจีนအောင်ตွားရင်จုတ်ကိုလဲဖြောင်းနိုင်ပြီပေါ့กว่าတခြားအစွမ်းนี่လဲအများကြီးရလာမှာဩဒီအစွမ်းนี่ကိုရအောင်เสียတို့จင့်ကြံရတာကိုဟုတ်ပါတယ်มองดาติจုတ်ကိုဒီညဆဲတော့လုံးပြအောင်ပောက်ပြီတော့กွယ်ဆဲချပြီတော့เสียเจ้าก็
ညအပယ်ချိန်လာရမလဲလို့မေးတော့ဆရာကိုတက်ခါကဒီကနေ့အတူတူသွားကြဖို့ပြောတယ်ဗျချုပ်ကအရေးစင့်ကြည့်အိမ်မှာထမင်းမစားလို့မဖြစ်တဲ့အကြောင်းပြောပြပြီးတော့ညကြမှတင်းကြိုင်းထဲကိုလာခဲ့မယ်လို့ပြောလိုက်တယ်ကဲဒါဆိုရင်မောင်တာတေကကိုနိုင်မထိုးခင်တော့အရောက်လာခဲ့ကွာဟာရောက်ပါတယ်ဆရာကျုပ်ရောက်အောင်လာမှာပါအေးဒါဆိုရင်မောင်တာတေသွားဆရာစီတာကိုသွားကျုပ်လဲဗမွေးကုန်းရောက်တုန်းရွာတဲကနည်းနည်းပပခြောက်ပြီးနှုတ်ဆက်စကားပြောရသေးတယ်ဗျရွာသားတချို့ကတော့ဆရာကိုတက်ခါကိုအထင်ကြီးလေးစားကြသလိုတချို့ကတော့လည်းအောက်လန်ကဝေးဆိုပြီးအထင်သေးယွန့်ချကြတယ်ဘာပဲဖြစ်ဖြစ်ကျုပ်ကတော့လုပ်ပေးမယ်ဆိုတာကတော့ဖြစ်အောင်လုပ်ပေးမယ်သူပဲလေကျုပ်နဲ့ကြောင်နီအိမ်ပြန်လာပြီးထမင်းစားကြတယ်ပြီးတော့ငကားဆဲပေါ်လက်ကလေးကိုမိညှိပြီးဖွာကြတယ်အကြီးမစိန်ကြည်နဲ့လည်းစကားပြတ်ဖြစ်ကြသေးတာပေါ့ညရောက်တော့မိုးချုံလွတ်တော်ကြတော့ဗမွေးကုန်းကလူငယ်တယောက်ရောက်လာတယ်ဗျကိုကြီးတက်တယ်ဦးချက်ဖကြီးတို့ဆရာတို့တင်ညာထဲကိုသွားကြပြီဗျကျုပ်ကိုပြောခိုင်းလို့လာပြောတာဆရာကစီချရမှာမို့ဆော့ဆော့သွားတာတဲ့အေးမင်းသွားတော့ငါနဲ့ကွတ်တာတင်နဲ့ကိုနိုင်မထိုးခင်ရောက်လာမယ်ဟုတ်ကဲ့ပေါ့စားဆိုတဲ့ကောင်ကသူ့တော်ဝင်ပြီးမို့ခတ်တုတ်တုတ်ထွက်သွားတယ်ဗျညချစ်နိုင်ကြတော့ကြောင်နီနဲ့ကျုံနဲ့ရွာပြင်ကိုထွက်ခဲ့ကြတယ်ကြရောက်မဲ့စီတဲ့ညမို့လို့အမောင်ထဲမှာတင်းញိုင်းဘက်ကိုလာခဲ့ကြတယ်ကျုပ်တို့တင်းញိုင်းကုန်းရောက်တော့ချစ်နိုင်ခွဲပဲရှိသေးတယ်ဇရက်ပေါ်မှာဆရာကိုတက်ခါကဆဲလိတ်ကလေးဖွာလို့ဗျရွာသားတွေကတော့သူ့ချစ်မှာကြွကြုတ်ကလေးတွေထိုင်နေလို့ပေါ့လေကျုပ်တို့ကိုလှမ်းကြည့်ကြတယ်လာမော်တာတီရေးမင်းကိုဆရာကမှားဆရာစီတာတွေမှားထားမင်းကျုပ်ကဆရာကိုတက်ခါစီကိုသွားတယ်ဒီမှာအွန်တာတေကိုဆေးတော်လုံးအပ်ပြီးကျုပ်ကကျင်းထဲကနေပထမဆေးပြစ်တော့ဆိုရင်ဟော်ဒီအသေးဆုံးဆေးလုံးကိုကျင်းထဲကိုပြစ်လိုက်တော့ခဏကြာမှကျုပ်ကဒုတိယဆေးပြစ်လို့អော်လိုက်ရင်ဟော်ဒီအလုံးအလတ်လေးကိုပြစ်ပြီးတော့ခဏကြာရင်တတိယဆေးလုံးကိုကျုပ်ကကျင်းထဲကနေអော်တယ်မွန်တာတေကဟော်ဒီအကြီးဆုံးဆေးကိုပြစ်ပြီးတော့မွန်တာတေမှတ်ထားရမှာကတတိယဆေးပြစ်ပြီးတာနဲ့ဟော်ဒီဇရက်ပေါ်ကိုပြစ်တက်ပြီးတော့ဟုတ်ကဲ့ပါဆရာကျုပ်ကသူတို့တူးထားတဲ့ကျင်းကိုလှမ်းကြည့်တယ်ဗျဇရရဲ့တောင်ဘက်မှာဗျ4000ကျဲတဲ့ကျင်းအနက်လဲ4000လို့ပြောတယ်ဇရနဲ့တော့ခြေလမ်း20လောက်တော့ဝေးမှာဗျကျုပ်ကတတိယဆေးပေါက်ပြီးတာနဲ့ဇရကိုပြစ်တက်ရမှာဆိုတော့တေချာချာကြည့်ရတာပေါ့ဗျာဒါပေမဲ့ကျုပ်ကကျောင်းနီတို့အိမ်ကထွက်လာခဏီမှာဆရာကြီးဥနုံဖပေးခဲ့တဲ့မျက်ဝင်ဆေးတောက်ကိုကြောက်ပြင်းဖင်မှာတွေးပြီးလိမ့်လာတာဗျရွာကလာကလေးကကျုပ်မှာပါလာပြီးသားလေပြီးတော့ဆရာကြီးကျုပ်ကိုပေးသွားတဲ့တစ်ဆုံဆေးတောက်လဲကျုပ်အိမ်ထဲမှာပါလာတယ်ဗျကျုပ်လဲကျုပ်ကိုကျုပ်ကာကွယ်ရမှာလေဗျကိုနိုင်ထိုးကနေတော့ဆရာကိုတက်ခါကကျင်းထဲဝင်သွားတယ်ပြို့ကျင်းအောင်မှာကဖျားကလေးတစ်ချက်ခင်းထားတယ်သူကျင်းထဲဝင်သွားတာနဲ့ကြိုတင်ပြင်ဆင်ထားကြတဲ့အတိုင်းကျင်းမော့မှာပြင်ချက်တွေကိုဖုံးလိုက်တယ်ပြင်ချက်တွေကိုဆင်းနေအောင်စီတာဗျပြီးတော့အပေါ်ကအမြေတွေကိုအုပ်လိုက်တယ်မသိရင်လူတွေမြုပ်ပြီးအပေါ်ကမြေပုံကလေးလှုပ်ထားသလိုပေါ့ဗျာကိစ္စပြီးတော့အားလုံးဇရက်ပေါ်ကိုတက်သွားကြပြီကျုပ်တယောက်ပဲကျင်းပေးမှကြံနေတော့တာပေါ့ကျုပ်ကပတ်ဝန်းကျင်ကိုကဲခတ်လိုက်တယ်ဗျအနာကမကြီးမင်ပေါ်တွေမှာခြာတွဲလောင်းကြီးတွေနဲ့နှစ်ကောင်တောင်ထိုင်နေတာဗျနဲတဲ့ကောင်ကြီးတွေမဟုတ်ဘူးတစ်ဖက်ရဲ့ပကံလုံးလောက်ရှိတဲ့မျက်လုံးနီနီကြီးတွေနဲ့ကျုပ်ကိုစိုက်ကြည့်နေတာဗျကျုပ်ကလည်းအဲ့ထဲမှာတွယ်ကျိန်းနဲ့ချိတ်ထားတဲ့တစ်ဆုံဆေးတောက်ကိုလက်နဲ့ဆန်းကြည့်လိုက်တယ်ဒီတစ်ဆုံးစေတောင်စိနေသမျှတီကောင်တွေတင်မဟုတ်ဘူးဘလို့အကောင်မှကျုပ်နာကိုကတ်လို့မရဘူးဗျဒါကိုကျုပ်ဆရာကြီးဆိုင်းနှုံဖားမှာသွားပြီးသားလေကျုပ်ဘေးဘက်တွေကိုရှောက်ကြည့်တယ်နနာဘဝအကောင်တွေကတော့အမောင်ထဲမှာလှလှုပ်ရွရွနဲ့သွားနေကြတာပေါ့ဗျကျုပ်တို့ဘက်တော့မလာဘူးဗျကျုပ်လည်းပထမဦးဆုံးပြည့်ရမယ့်ဆေးလုံးကိုအစင်းသင်းကင်ပြီးစောင့်နေလိုက်တယ်တနင်္ဂနွေကြော်ကြော်လောက်ရှိပြီဗျဆရာကိုတက်ခါစီကဘာသမားကိုမကြားရဘူးကျောက်တောင်ဒီဆရာကိုစိုးရိမ်လာမိတယ်နောက်ထပ်နိုင်ဝက်လောက်ကြတော့အော်တန်ကြီးထွက်လာတယ်ပြို့မြေချင်းထဲကအတန်းဆိုတော့အတန်ကအော့အုပ်ကြီးဗျပထမဆေးပေါက်တော့တာတီကဲပြစ်ပြီပြို့ပြစ်ပြီဟာဟာဆရာပေါကလူတွေလန့်အော်တဲ့အတန်းကိုကြားလိုက်ရတယ်ဗျကျောက်လည်းနည်းနည်းတော့လန့်သွားတာပေါ့ဆေးလုံးလဲကျင်းမော့ကိုပြစ်လိုက်ရောကျင်းထဲကဟုံးဆိုတဲ့အတန်ကြီးထွက်လာပြီးမိခိုးတွေအလုံးလိုက်တက်လာတယ်ပြို့ခဏနေတော့ပြန်ငြိမ်သွားတယ်ဗျ
ကျုပ်လည်းဘေးဘီကိုလိုက်ကြည့်ရတာပေါ့ဗျာကျုပ်ကမျက်ကွင်းစေးကွင်းထားတယ်ဆိုတော့နနာဘဝတွေကိုမြင်နေရတယ်လေဒါတွေကိုကျုပ်ကလွှဲရင်ဘယ်သူမှသိကြတာမဟုတ်ဘူးနောက်တနေ့လောက်ကြာသွားပြန်ရောပြို့တာတီဆေးပြစ်တော့ဆရာကိုထက်ခါရဲ့အတန်ကြီးကဒီတစ်ခါတော့အကျယ်ကြီးကိုထွက်လာတာပြို့ပြစ်ပြီပြို့ကျုပ်ပြစ်လိုက်ပြီအသင့်ကင်ထားတဲ့ဒုတိယဆေးကိုကျုပ်ပြစ်ထည့်လိုက်တယ်ဟာကျုပ်တော်နောက်ကိုခြေတလှမ်းဆုပ်လိုက်မိတယ်ဗျကျင်းထဲကဟုံးဆိုတဲ့တန်ကြီးနဲ့အတူမိတော့ကြီးတစ်ခုပါကျင်းမော့ကိုထွက်လာတာမျိုးဇရက်ပေါ်ကလူတွေဒီတစ်ခါတော့တတော်ကိုလန့်သွားတာပြို့ဟိတ်ကောင်တော့ပေါ်မပြေနဲ့အခုပြန်လာဘာမှတ်လို့လဲစီးပေါက်သွားမယ်တတိထားဇရက်ပေါ်မှာတော့တတော်ကိုရရုပ်တဲဖြစ်သွားပုံပဲဗျကျုပ်လည်းတင်းကြိုင်အနှံလိုက်ကြည့်ရတာပေါ့ဘာမှတော့ထူးခြားတာမတွေ့ဘူးဗျပြန်ငြိမ်သွားတယ်ကျုပ်လည်းအရေးကြီးဆုံးဆိုတဲ့တတရဆေးလုံးကိုအစင်သိမ့်ကင်ထားလိုက်တယ်အလိုမဖဲဝါကြီးရောက်လာပါလားကျုပ်ဘေးကိုတစ်ချက်လှဲကြည့်မှအရက်ဆက်နှစ်ပေလောက်မြင့်နဲ့မဖဲဝါကြီးကအုတ်ကူတွေကြားမှာမမကြီးရက်ပြီးမြေချင်းကိုတစ်လှဲကျုပ်ကိုတစ်လှဲကြည့်နေတာဗျဒါကြီးကိုမြန်ဇရက်ပေါ်ကလူတွေမြင်သွားရင်ရရုပ်တဲကိုဖြစ်ပြီးပြေးတဲ့လူကပြေးယူတဲ့လူကယူသွားမှတေးကြတယ်ဗျအဲ့ဒီကောင်ကသူများပစ္စည်းခိုးတယ်သူများသားမယားကိုကျူးလွန်တယ်ကံကြိုးတံပေါက်ကောင်ကိုချင်းအောင်သွားရင်လူတွေဒုက္ခရောက်လိုက်မယ်ပြအောင်ဖျက်ကြဟာဖျားရေတပင့်ပေါ်ကကောင်တွေခုန်ဆင်းလာကုန်ပြီကျုပ်လဲအဲ့တဲကတစ်ဆုံဆေးတောက်ကိုထုတ်ပြီးလက်ထဲမှာဆုပ်ထားလိုက်တယ်ဟာအကောင်ကြီးတွေနောက်ဆုပ်ကုန်ပြီတော်တော်ကိုစွန့်နဲ့ဆေးတော်ပဲဗျာအနာကိုကတ်ကိုမကတ်ရတာဗျမဖဲဝါကြီးကကျုပ်ကိုမျက်လုံးနီနီကြီးတွေနဲ့ကြည့်နေတယ်။သူကိုယ်တိုင်လဲကျုပ်နာကိုကလို့ရပုံမပေါ်ဘူးဗျ။ကျုပ်ဖြစ်ဆရာဆိုင်းနှွန်ဖားကိုကျေးဇူးတင်လိုက်တာဗျာ။ကျုပ်နာကိုကလို့မရတော့မဖဲဝါကသပင်ဖားရကြီးနဲ့ကောင်းကင်ကိုမော့ကြည့်တယ်ဗျ။သူ့လက်ကြီးနှစ်ဖက်ကိုလည်းအပေါ်ကိုမြှောက်ပြီးဝှေ့ရမ်းနေတယ်။ဒီတော့မှာပဲတာတီဆင်းပြေတော့အတဏတ်ကြီးနဲ့ပြို့ကျင်းတဲ့ကဆရာကိုတက်ခါအော်လိုက်တယ်ကျုပ်မဖဲဝါကိုတစ်ချက်ဆောင်းကြည့်ပြီးတတရဆေးလုံးကိုကျင်းထဲကိုပြစ်ထည့်လိုက်တယ်။ပြစ်ပြီးတာနဲ့ဆရာကိုတက်ခါမှားတဲ့အတိုင်းဇရက်ပေါက်ကိုတစ်ချက်ထဲဆွပြေးတာပေါ့ဗျာ။ဒီချိန်မှာပဲအတန်ကြီးကတစ်ချက်ထဲမဟုတ်ဘူး၃ချက်ဆင့်ပြီးမိသွားတာပြို့ကျုပ်ဇရက်ပေါက်ကိုရောက်တော့နှာကိုချက်ချင်းလှဲ့ကြည့်တယ်။ဟာကျုပ်ရောင်ပြီးတော့អော်လိုက်မိတယ်ဗျ။မဖဲဝါကြီးရောသူ့ကောင်ကြီးတွေပါကျင်းနှာကိုတိုးကွက်လာကြတယ်ပြို့။ကျုပ်ဖြစ်ကျင်းတဲ့ကဆရာကိုတက်ခါကိုစိုးရင်လိုက်တာဗျာဒီတော့မှပဲအရေးမမဲကြီးတခုထိုးကြလာတယ်ဗျမဖဲဝါကြီးကကောင်းကင်ကိုမော့ကြည့်ပြီးသူ့လက်ကြီးနှစ်ဖက်ဝှေ့ရနေတယ်ဒါကိုကျုပ်တယောက်တည်းမြင်နေရလို့ပေါ့ဗျာကြံတဲ့လူတွေသာမြင်ရရင်တော့မလွယ်ဘူးပြို့ဟောထိုးကြလာတဲ့အရေးမဲကြီးကပို့ပြီးတော့မဲလာသလိုပဲဗျဟင်ဖာကြီးလေငှက်ကြီးထင်တယ်ဗျဟာငှက်လည်းမဟုတ်ဘူးဗျအတောင်ပံကြီးအကြီးကြီးကိုဝဲပြီးဆင်းလာတာပြို့တရေကြီးပဲဗျငှက်မဟုတ်ဘူးလက်ကလည်းလူလက်လိုပဲခေါင်းကစပင်ဖားရကြီးချလို့ဗျမျက်လုံးအနီကြီးတွေကပြူးထွက်နေပြီးပါးစပ်ကြီးထဲကအစွဲဖွဖွဲကြီးတွေကအပြင်ကိုငေါထွက်နေတာပြို့ကိုချင်းအောင်တက်ခါတယ်ဟေ့ဒီချိန်မှာပဲကျင်းတဲ့ကဆရာကိုတက်ခါရဲ့ကျုံဝါလိုက်တဲ့အတန်ကြီးကအပြင်ကိုဖောက်ထွက်လာတယ်ဟာကျင်းမော့မှာအုပ်ထားတဲ့မြေကြီးတွေရောပြင်ကျက်တွေပါခွာခဏလွင့်ထွက်သွားပြီပြို့ဟောထွက်လာပြီပြို့ဆရာကိုတက်ခါကျင်းမော့ကိုမြှတ်တက်သွားပြီပြို့ကျင်းမော့ကို9000လောက်ထိကိုမြှတ်တက်သွားတာဟာငှက်လို့ကောင်ကြီးကကိုတက်ခါကိုဖမ်းဆွဲလိုက်ပြီပြီးတော့လက်ဘင်းကိုလိန်ချိုးလိုက်ပြီပြို့ဟာကင်ပေါက်လိုက်ပြန်ပြီဗျသွားပြီဆရာကိုတက်ခါစက်ကြီးကျိုးပြီးမြေချင်းထဲကိုဘုံကလနှင်းအောင်ပြုတ်ကျသွားပြီပြို့ဟာဆရာဇရက်ထဲကလူတွေဝိုင်းအော်ကြတယ်တချို့ကဇရက်အကိုပြည့်စင့်မဲ့အလုပ်ကျုပ်ကအချိန်မီတားလိုက်ရတယ်။ဟေ့ရက်တယောက်မှအောက်မစင်းနဲ့တေသွားလိုက်မယ်။ဒီတော့မှကြောက်လန့်သွားပြီးကျုပ်ကိုအကိုတကြီးနဲ့ငေးကြည့်နေကြတယ်။မဖဲဝါကြီးကခေါင်းကြီးတညှိညှိလှုပ်နေတယ်ဗျ။ပြီးတော့လက်ပြလိုက်တယ်။နှလုံးအကောင်ကြီးကပြန်ထွက်သွားပြီးတခြားအကောင်ကြီးတွေလည်းလှည့်ထွက်သွားကြပြီ။ဟော၊သူပါတင်းကြိုင်တွေကထွက်သွားပြီပြု။တင်းကြိုင်ကုံအဆက်လဲရောက်ရောမဖဲဝါကြီးပျောက်သွားရောပြု။ကျုပ်လည်းကြက်တဲ့တင်နေတာပေါ့ဟဲ့လူတွေတမိပရင်ထုတ်ကြမိထိုးမိထိုးဒီတော့မှတမိတွေထုတ်ပြီးထိုးကြတာပေါ့ဗျာအားလုံးမြေချင်းစီကိုပြေးကြတာပေါ့အပေါ်မှာခင်းထားတဲ့ပြင်ကျက်တွေလည်းကျိုးပဲ့လို့ပေါ့ဗျာ
မြေကြီးတွေဖယ်ပစ်ပြီးပြင်ကျက်တွေကိုထုတ်လိုက်ကြတယ်။သွားပါပြီဗျာ။ဆရာကိုတက်ခါရဲ့အလောင်းကြီးကမြေကြီးထဲမှာမှောက်ခုံကြီးများစက်ကြီးကလိမ်ပြီးတော့ကျိုးနေတယ်။မျက်နှာကြီးကကြောကုန်းဖက်ကိုတောင်ရောက်နေတာဗျို့။ကျုပ်ကတော့အားလုံးချင်းမှာတာဝန်ကြီးကြီးလှုပ်ပေးခဲ့တာမြင်ကြတာပဲလေ။ဖြစ်သွားတဲ့ကိစ္စကတော့ကျုပ်လည်းဗာတက်နိုင်မှာလဲဗျာ။ဒါပေမဲ့ဒီအဖြစ်ပျက်ကိုမြင်လိုက်ရတာကကျုပ်တယောက်တည်းဗျာ။အားလုံးကတော့ဆရာကိုတက်ခါသူ့ဘာသာမြောက်တက်သွားပြီးပြန်ပြုတ်ကျလာတာလို့ပဲထင်ကြတယ်။ငှက်လို့မကောင်းဆိုးဝါးကြီးကလက်ဘင်းကိုလိန်ချိုးသွားတာကိုသူတို့မှမတွေ့လိုက်တာ။ဆရာကိုတက်ခါနောက်ဆုံးကျင်းမအောင်ဘူးလို့ထင်ကြီးပေးကြတာပေါ့။တကယ်ကကိုတက်ခါဆိုတဲ့လူကိုကျင်းအောင်သွားတာဗျ။အောင်ပြီးမှသူ့ရဲ့တိလှမလုံမှုကြောင့်အသက်ခံလိုက်ရတာ။ဒါကိုတိလိုက်တာကကျုပ်တယောက်ထဲပဲရှိတာလေ။အေးအခုတော့ခမားပါတိသွားပြီပေါ့ဗျာ။နားဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုထူးကျေးဇူးတင်ပါတယ်။ဆရာတာတေးရေးသားထားတဲ့ကိုတင်ညာကဝေးဆိုတဲ့စာအုပ်လေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။နောက်လာမယ့်ဇလန်တစ်လေးတွေကိုလည်းစောင့်မျှော်အားပေးကြပါအောင်လို့ပြောရင်းနဲ့နှုတ်ဆက်လိုက်ပါတယ်ရှင်။